Ja, ja, weil. Ja, aber gut.哎，刚刚怎么了？你不留下了？哎，咋办？三个在哪？咱们那有。啊，咱这也有，俺们偷了么？哎哥，你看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 ，你
第一个，没拿没拿的，没拿的，这个也。完事。完事吧。哎呦，多少杯？哎哎哎，第二杯。是我吗？从那边的话，你看到不弄？还捏一捏吗？谁问我吗？我的三大半人了。对，三大半。哎，我的老板娘来加一万五来，老板。这个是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 当不起了，人家改不了天。那么你呢？天气怎样了？72啊。不过来我们路过过我们路过过嘛呗我过来呀喂72啊前期就不用啊，春节搞不了，没去。哦，没没有，老天都过不来，看见你吧。老嘛，没事。春节搞不了，估计。老嘛，怎么着呢？我什么着呢？
ဟမ်လောင်းမရှိပါအဲ့တော့တိတ်ပြောတက်မတွေ့တော့ဘူးဟုတ်ရှင်ဟာမှတပါးကြီးကိုဒုက္ခပြရဲကောကောင်းတော့ကောဘာကြီးကပေးလိုက်ကြီးကြီးအမြင်နေဒီတလို့ပါလဲတန်းနဲ့ကင်လွင်းနေတော့နည်းနည်းတုံရင်တော့တိတ်ကောကျွန်တော်တောက်သွားယူခိုင်းတော့ဟယ်လိုဟယ်လိုဒီလမ်းကြီးကိုဟုတ်ဒီလမ်းကြီးကိုတော့လည်းနည်းနည်းကင်ဖြစ်နေကြတယ်ဟုတ်တယ်ဟုတ်တယ်ဟယ်လိုလောက်ကူပြောရေထောက်လိုက်အညာထောက်လိုက်ဒီချာလေးလောက်ပြန်မင်းဒီလမ်းကြီးကိုဟိုးနိုင်ပါဟုးကိုကြီးလောက်ပြောဟုတ်တောက်လာပါနော်ဝင်းရှည်မလားဘုရားဟာဟုတ်ဟဲ့ဘာရောက်လာလဲလာဘူးလားဟိုအဲ့ဒါဥပမာငေါ့တင်တယ်ဟောဒီမှာကိုကြီးကလည်းဝင်နေတယ်ငေါ့နေတယ်ပြောတယ်ဆိုတော့ဘူးလားအေးစေးဘာလဲဘာလဲ411ပါမှာဒီလိုပဲကျွန်တော်ပြောအော်ရရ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 ရไฟเลวมาเลเว่นไฟมาเลยကိုမင်းဒီပြလောင်းလာလားဟုတ်လားကိုမင်းကိုမင်းကိုမင်းကလည်းကိုမင်းဒီပြလောင်းလာဟုတ်ဖိုက်ပါကလေးလေးလောက်ပါလေတွေတော့တေတော့အဲ့ပါပါပါလေတွေလေးပုံကြံသွားလာတယ်ဖိုင်ဟုတ်ပါတယ်ကြီးတယ်ကျဲပါလေwifi ပါ wifi ပါ wifi ပါလည်းစိတ်ကြကြအောင်ဒီဆုံးပါဘာကြောင်လဲရောမိွားတယ်တော့စေပြီးတော့ပါပြီဒီလိုဒီကောင်တဲ့ကောမင်းတို့အနူးလေး